ရှေ့တီနန်အော်ရီလိုရှင်လေးကိုပင်းနေရာမှာဘသူရေးတဲ့တုံတုံဒူတိုင်းကိုဆွေးဆောင်နေမှာပါရှေ့တီနန်ပေါ်မြမပေါ်သဘောတရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားယဉ်ကျေးမစ္စတာဝမ်ဤအစိုးရအသင်းမဖွဲ့မီစံနဝါရီလအတွင်းမြန်မာနိုင်ငံကိုအလို့သဘောအလဲပါခီးစင်နဲ့လာရောက်ဖို့ရှိနေတယ်လို့တရုတ်ရေးရနဲ့အကြံတော်ဝင်ရှိတဲ့သတင်းရင်းမြစ်တွေကပြောပါရ အဲ့ခီးစဉ်အတွင်းနိုင်ငံတော်သမ္မတနိုင်ငံတော်အတိုင်းအမြင်ကပုဂ္ဂိုလ်သမ္မတကာကွယ်ရေးဦးစီးချုပ်တို့နဲ့တွေ့ဆုံဖို့လည်းရှိနေပါတယ်မစ္စတာဝမ်ဤမြန်မာပြည်ကိုလာရောက်ဖို့တေချာသလောက်ဖြစ်နေပြီမဲ့မြန်မာနိုင်ငံဘက်ကရောတရုတ်နိုင်ငံဘက်ကပါအတည်ပြုကြေညာတာမျိုးမရှိသေးပါဘူးကျွန်တော်တို့ကဟိုဒီကိစ္စကကြီးနန်းဆောင်ရနေတယ်ဆိုတော့ကျွန်တော်တို့ကမပြောသေးတာပါအဲ့တော
ပြည်မှာယူကောက်ဝဲအနိုင်ရအန္တရာယ်အစိုးရကိုဂုဏ်ပြုတဲ့သဘောလဲပါဝင်ပြီးနောက်ထပ်နှစ်ဆယ်ယူကောက်ဝဲအပြီးအစိုးရတက်လက်ထက်ပရမအုံဆုံးလာရောက်တဲ့နိုင်ငံခြားသားတမန်ဖြစ်လာဝဲရှိပါတယ်တရုတ်နိုင်ငံကြီးရဲ့ဝန်ကြီးအနေနဲ့တရုတ်သမ္မတရှီဂျင်ဖင်ရဲ့2020ခုနှစ်ဇန်နဝါရီ16ရက်နေ့ရက်တာမြန်မာပြည်ခီးစဉ်အတွင်းသဘောတူညီခဲ့ကြတယ်စီမံကိန်းတွေအကြောင်းဆွေးနွေးကြ
Tayom Yama, CY Sinjan Lane, Sima Game for some Yi Kesari, Covenant in Kawai Kesa, Nezadida, Longjong, Dinye, Ninja Yi Kesari, Jahabina Yi Kesari Bawin, Nananga and Japa for Sasan Yi Chetum Yi Kesa Yadigo, Sunni Washidi, Lo Dua Suare. Tisharo Pamavia, Enya, Tilby, Dredo, Enya don't their cup of pedal. I dread to a ဒီအိုဗီဝါစီမံကိန်းတွေပို့ပြီးခိုင်မာတဲ့ခြေလှမ်းလမ်းနိုင်မှုကြိုးစားတာဥစားပေးဖြစ်ပါလိမ့်မယ်အဲ့တော့ကိုဗစ်ကာလကြောင့်ဒီရက်တန်နေတဲ့ဟာတွေကိုဘယ်လိုအစပြန်ပြုမလဲဆိုတာကိုလည်းဆွေးနွေးဖြစ်ပါလိမ့်မယ်ဒီကတော့အဲ့ချက်ဖြစ်ပါလိမ့်မယ်ဇန်နဝါရီကတော့အရင်နေဖြစ်ပါလိမ့်မယ်တေယုံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံခြားရေးဝန်ကြီးမစ္စတာဝမ်ယာ 2020ခုနှစ်ဒီဇင်ဘာမှာမြန်မာနိုင်ငံကိုအလုပ်သဘောအလဲအပတ်လာရောက်ခဲ့ပူပြီးတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်တရုတ်ကွန်မြူနတီပါတီပေါ်လစ်ဘီရိုအဖွဲ့ဝင်လည်းဖြစ်ဝိုင်းထိပ်တန်းသမ္မတတရားလည်းဖြစ်တဲ့မစ္စတာယန်ဂျာဂျီအားနှစ်ထောင်နှစ်ဆယ်ခုနှစ်စက်တင်ဘာလမှာမြန်မာနိုင်ငံကိုအလုပ်သဘောအလဲအပတ်ခီးလာရောက်ခဲ့
ကျွန်တော်ဆိုသူအောင်ပါ